ARD လင်းပိုင်တို့ဌာနီပရီးမီယာနဲ့အတူပူးပေါင်းကာကွယ်မှုမြန်မာတို့ရဲ့ပရီးမီယာကဥဆောင်တဲ့ ARD လင်းပိုင်တို့ဌာနီပရီးမီယာနဲ့အတူပူးပေါင်းကာကွယ်မည်ဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့မင်္ဂလာပါမြန်မာရွှေပြောင်းလုပ်သားတွေအများပြနေထိုင်အလုပ်လုပ်ကင်ကြတဲ့ထိုင်းနိုင်ငံအလယ်ပိုင်းကစမုတ်စခွန်ခရိုင်တစ်ခုလုံးကိုအသွားလာကန့်သက်ပြီးလော်ဒေါင်းချလိုက်တယ်လို့ဘန်ကောက်ပို့စ်သတင်းစာမှာဖော်ပြထားပါတယ်လူ900လောက်ပို့တွေ့ပါတယ်ဒီထဲမှာမြန်မာတွေလည်းပါတယ်လို့သိရပါတယ်ဒီတော့ကျွန်တော်တို့ဒီအခြေအနေတွေကိုသိရအောင်ထိုင်းနိုင်ငံမှာမြန်မာရွှေပြောင်းအလုပ်သမားရေးဆောင်ရွက်ပေးနေတဲ့ရွှေပြောင်းအလုပ်သမားအခွင့်အရေးကွန်ရက် NWRN ကကိုတန်းစော်ထိုက်ကိုဆက်သွယ်မေးမြန်းကြည့်ပါမယ်ခင်ဗျကိုတန်းစော်ထိုက်မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ဆိုတော့အရင်ဆုံးပေါ့နော်ကျွန်တော်တို့ကြားသိရပါတော့သတင်းတွေမှာဖတ်ကြတာတော့ဒီ KI တစ်ခုလုံးလော်ဒေါင်းချလိုက်တယ်လို့သိရပါတယ်ဆိုတော့လက်ရှိမြေပြင်အခြေအနေကလော်ဒေါင်းချလောက်ရအောင်ပေါ့နော်ဘလို့အခြေအနေရှိနေတာလဲဗျဟုတ်ကဲ့ဗျဟုတ်ဆိုတော့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာပြီးခဲ့တဲ့ကိုဗစ်ပထမလိုင်းကြတော့ကျွန်တော်တို့ကျွန်တော်တို့ရပ်တာပေါ့နော်ဆိုတော့အခုကကျတော့ဒုတိယလိုင်းပေါ့ဒုတိယလိုင်းဖြစ်လာတာပေါ့နော်ပြီးခဲ့တဲ့ပထမလိုင်းမှာကျတော့ကျွန်တော်တို့ဒီစမူစာခွန်းမှာကကိုဗစ်နဲ့ပတ်သက်ပြီးတော့စိတ်ချရတဲ့အနေအထားတစ်ခုမှကျွန်တော်တို့ရှိနေတာပေါ့အခုကိုဗစ်ဒုတိယလိုင်းမှာကျတော့ကျွန်တော်တို့အတွက်ရောက်တည်းရဲ့ဒီမနေ့ကတနေ့ဆိုလို့ရှိရင်မနေ့ညကထုတ်ပြန်တဲ့ချက်မှာဆိုလို့ရှိရင်တရက်တည်းကိုဒီကိုဗစ်ပိုးတွေ့လို့နာ900ကျော်တော့တစ်ခါတွေ့တာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီတရက်နှစ်ရက်ထဲမှာကိုဗစ်တွေ့တဲ့လူနာက900ဆိုတော့ကျွန်တော်တို့အတွက်ဒီရန်ဆိုးရင်စရာချင်းတစ်ခုဖြစ်သွားတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့စမှုစာခွန်ဆိုတဲ့နေမြေမှာလည်းဒီလုတ်သားတွေများဆောင်ပေါ့နော်မြောက်များဒီလူနေမှုလည်းထူထပ်တဲ့ခါကျတော့အဲ့မှာပို့ပြီးတော့စိုးရင်စရာဖြစ်တာပေါ့ဗျာဟုတ်ကဲ့အခုလောလောဆယ်ရောကိုတန်းစော်ထိုက်တို့ရောဗမာနေကြလဲဗျကျွန်တော်ကရောက်ဒီစမှုစာကွန်မာချန်မျိုးရဲ့ဒီဝေလာရက်ွက်ပေါ့နော်ကျွန်တော်တို့ဒီမာချန်စမှုစာကွန်မာချန်ရဲ့ပထမဆောင်ဒီပိုးတွေ့တဲ့တလက်ကူးဆိုတဲ့ပစုံစင်းနဲ့တော့တိတ်မဝေးပေါ့ဗျာအဲ့ဒီတည်းရပါတယ်ရက်ွက်ကတော့ဝေလာပေါ့နော်ဆိုတော့လေအဲ့ဒီဒေတာမှာမြန်မာရွှေပြောင်းလုပ်သားအင်အားဘယ်လောက်မြန်ရှိလဲဗျရှိရခင်ဗျာကျွန်တော်တို့ဒီစမှုစာကွန်ခဲမှာဆိုလို့ရှိရင်မြန်မာလုပ်သားက3သိန်းကျော်4သိန်းဝန်းကျင်လောက်ကျွန်တော်ရှိတယ်ဟုတ်ကဲ့မြတ်ဆိုတော့လေအကိုတို့ဘယ်လိုသိထားရလဲဒီပိုးကူးစက်မှုကနေပြီးတော့အဲ့ဒီဒေတာမှာဘယ်ကနေစတင်လာလဲဆိုတော့အကိုတို့ဘယ်လိုသိထားလဲကျွန်တော်တို့ဒီပိုးဒုတိယလိုင်းကိုစပြီးတော့မှတွေ့တယ်ဆိုတော့ကျွန်တော်ထိုင်းမျိုးသမီးပေါ့ဗျာဒီတလက်ကုန်းဖဲမှာပေါ့ပစုံစည်းဖဲတစ်ခုမှာသူက9ရောင်းလာပေါ့ဒီ9ရောင်းတဲ့မျိုးသမီးပေါ့သူကနေပြီးတော့မှစပြီးတော့ပိုးစတွေ့တာပေါ့အဲ့ရစပြီးတော့မှကျွန်တော်တို့ဒီဖဲတစ်ခုလောက်တက်ဆေးဖြန်းတာမျိုးတွေပေါ့ဒီဖဲဆေးတစ်ခုလောက်နားလိုက်တာမျိုးတွေပေါ့နော်အဲ့မျိုးတွေစတွေ့တာပေါ့အဓိကတော့ဟောဗျာထိုင်းမျိုးသမီးကနေပြီးတော့စတွေ့တာပေါ့ဟုတ်ကဲ့ဆိုတော့မြန်မာလုပ်သားတွေလည်းကူးစက်ခံရတယ်လို့ကျွန်တော်တို့ကြားသိရသတင်းတွေမှာဖတ်ရတယ်အခုလက်ရှိအခြေအနေထိပေါ့နော်ပိုးကူးခံရတဲ့ဒီမြန်မာတွေဘယ်နှဦးလောက်ရှိနေပြီလဲဗျဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီတလက်ကုန်းဆိုတော့ဒီပဇော်ဈေးမှာကျတော့ကျွန်တော်တို့ကအရင်ကလေးကဒီမြန်မာတွေအဓိကအများဆုံးနေတဲ့နေရာဖြစ်တယ်ဆိုတော့ဒီမှာလောက်နေတဲ့ဒီဝန်ထမ်းတွေပေါ့နော်ဒီမျိုးသမီးမှာလောက်နေတဲ့သူရဲ့ဝန်ထမ်းတွေမြန်မာတွေခြေလို့သမားတွေဖြစ်တယ်ဒီအဝန်းထဲမှာပဲဒီမြန်မာတွေကအများစုနေတဲ့ခါကျတော့အဓိကဒီမှာမျိုးမြန်မာတွေပါအဓိကစစ်ရမှာပေါ့နော်ဆိုတော့အခုကျွန်တော်တို့ဒီကိုဗစ်စတွေ့ပြီးတဲ့ချိန်ကနေပြီးတော့ကျွန်တော်တို့ပြည်နယ်ရဲ့စိုးရပေါ့နော်ခင်မှုရဲ့စပြီးတော့အမေရိကန်ထောက်တယ်ရေးပေါ်အမေရိကန်ထောက်တာပေါ့ဗျာဒီကိုဗစ်နဲ့ဒီကိုသူတို့စစ်ပေးဖို့အတွက်ပေါ့နော်ဒီလူဦးရေ1000ကျော်လောက်သူတို့ခန့်မှန်းတာပေါ့ကျွန်တော်မာချိုင်ဒေသမှာဆိုလို့ရှိရင်အဓိကသူတို့စစ်ပေးမှာကြတော့6နေရာတော့သူတို့သတ်မှတ်ထားတယ်ဗျာအဓိကလူအနေမှုထူထပ်များတဲ့နေရာတွေပေါ့နော်ဥပမာဒီနေ့ဆိုလို့ရှိရင်ကလေးထိုင်းပေါ့နော်ကလေးထိုင်းဈေးနဲ့ပြီးလို့ရှိရင်ထိုင်းယူနီယံပေါ့နော်ထိုင်းယူနီယံရက်ကွက်မှာရှိတဲ့အလုပ်သမားတွေကိုကိုပဲဆက်ပေးတယ်နော်နောက်ဆိုလို့ရှိရင်တော့ဝက်လောဆန်ဆိုတာရှိတယ်ဝက်လောဆန်ဂေဟာပဲဘာမှဆက်ပေးဖို့ရှိတယ်ပြီးလို့ရှိရင်ကိုကတ်ပေါ့နော်ကိုကတ်ဈေးလေးမှာဆက်ပေးဖို့ရှိတယ်ပြီးလို့ရှိရင်မာချေနေဝိဈေးမှာဆက်ပေးဖို့ရှိတာပေါ့ဒီနေရာတွေကအဓိကမြန်မာလုပ်သမားတွေအဓိကအများစုဒီထဲတဲ့နေရာတွေဖြစ်တာပေါ့နော်ဆိုတော့ဒီနေ့ထိပါတော့ကျွန်တော်တို့ကဒီမာချင်ဒေသမှာကိုဗစ်တွေ့ရှိတဲ့လူဦးရေနောက်က
948ခုပေါ့ဗျာစစ်ပြီးတဲ့စစ်စေးတောင်းပဲဘလို့ချင်းနေလာမလဲဆိုတော့သိတယ်ဗျာဒါပေမဲ့သတင်းရတော့ကျွန်တော်တို့မြန်မာလုံသမားတွေလည်းအများစုပါနေတယ်ဆိုတာကျွန်တော်ကြားလိုက်ရတာပေါ့နော်ဒီကြောက်တော့ကျွန်တော်တို့ဘက်ကလည်းတိတ်တိတိကျကျမပြောနိုင်သေးဘူးကျွန်တော်တို့လည်းတစ်ချန်နဲ့တစ်ပြေးညီကျွန်တော်တို့သတင်းတွေပါစောက်ကြည့်နေရတာပေါ့နော်ဒီဆိုရရဲ့အထောက်ပြန်ချက်ပေါ့ဟုတ်ကဲ့ဒီတော့ကူးဆက်ခံရတဲ့တဲမှာမြန်မာတွေလည်းပါလာတော့ဒီမြန်မာလုံသားတွေပေါ့နော်ထိုင်းအာဏာပိုင်တွေကဒီကိုဗစ်စီမင်းစည်းကမ်းနဲ့ပတ်သက်လာရင်ပို့ပြီးတော့တင်းကျပ်တာမျိုးတွေပို့စောင့်ကြည့်ရမျိုးတွေရှိလားဗျဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ကဒီဒုတိယလိုင်းဖြစ်လာပြီးရဲ့အချိန်မှာKI ဆိုရဘက်ကလည်းလွတ်တောင်းချတာပေါ့မှာစမှုစာကောင်ပြည်နယ်တစ်ခုလုံးလွတ်တောင်းချတာပေါ့ဗျာအဓိကရွှေပြောင်းလို့သမားဆိုလို့ရှိရင်လုံးဝတခြားပြည်နယ်တခြားခရိုင်ကိုသွားလို့မရတော့ခွင့်မရှိဘူးသွားခဲ့ရှိလို့သွားမယ်ဆိုလို့ရှိရင်သူကလုံးဝဥပဒေရပြုပြတယ်သတ်မှတ်ထားတယ်ဒါပေမဲ့အဲ့လူမျိုးတွေကြတော့သွားလို့ရတယ်သွားတဲ့ခါကျတော့ကျွန်တော်တို့ကတစ်ဖက်ခရိုင်မှာရှိသက်ဆိုင်တဲ့ဌာနဆိုင်ရာတောင်းကြားရမယ်ဆိုတာပေါ့အဓိကရွှေပြောင်းလို့သမားတွေကလုံးဝသွားခွင့်မရှိဘူးနော်ဒီလိုဖြစ်လာပြီးတဲ့နောက်ပိုင်းမှာလွတ်တောင်းတွေဒီတော်တော်များများပေါ့ဗျာဥမာဒီအားကစားရောင်တွေစာသင်ကျောင်းတွေပေါ့လေကျွန်တော်တို့ကပိတ်တာပေါ့နော်ပြီးလို့ရှိရင်ဒီပထမစတွေ့တဲ့တလက်ကူးလိုမျိုးပစုံဈေးဆိုလို့ရှိရင်ကျွန်တော်တို့ကပိတ်14ရက်လောက်သူကပိတ်ထားဖို့ပေါ့နော်စားသုံးဆိုင်ဆိုလို့ရှိရင်လည်းဆိုင်မှာထိုင်ပြီးတော့စားဖို့ပါဆယ်ယူပြီးပြန်လာဖို့ပေါ့နော်ဥမာဈေးတွေပါဟင်းဒီဟင်းရွက်ဈေးဆိုလို့ရှိရင်လည်းအချုံးနဲ့ကြီးပဲသူတို့ဖွက်မယ်ပေါ့နော်ပြီးလို့ရှိရင်ဥမာလုံသမားလူတွေဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေဆိုလို့ရှိရင်ပေါ့နော်အဲ့ဒီဟာဆိုလို့ရှိရင်သူပိတ်ဖို့ပေါ့စပင်ချက်ဆိုင်တွေပိတ်ဖို့အဲ့အလေးတွေပေါ့အသေးစိတ်အကောင်လုံးသူကရေးပေါ်ဖြစ်နေသူကမင်းထောက်တယ်ဥမာညဆန်နယ်ရနေပြီးတော့မနေ့9နှစ်အထိပြင်ခွဲရပေါ့နော်ဒီလိုမျိုးဒါပြူရေးပေါ်မဲ့တွေပါထုတ်ထားတာရှိတယ်ဗျလက်ရှိဟုတ်ကဲ့ဒီတော့လေဒီခုနကကိုပြောတဲ့အထက်မှာပါဈေးတွေပိတ်လိုက်တယ်ပေါ့နော်စားတောက်ဆိုင်နေတဲ့ဒီပါဆယ်ပဲရောင်းခွင့်ပြုတယ်ပေါ့နော်ဆိုတော့ဒီအလောက်ကင်အခြေအနေပေါ့နော်ဒီရွှေပြောင်းလုပ်သားတွေရဲ့အလောက်ကင်အခြေအနေဟာဘယ်လောက်ကြက်သေးသွားလဲဗျအဆင်ပြေကြလားဘယ်လိုအခြေအနေရှိနေပြီလဲသူတို့တွေဟုတ်ကဲ့လောလောဆယ်မှာကြာတော့ဗျာလောလောဆယ်မှာကြာတော့လေသူတို့တွေဒီခက်ခဲကြက်တဲ့တော့မရှိဘူးပေါ့ဗျာခုမှစပြီးဖြစ်တဲ့အချိန်ခါကျတော့တချို့စိတ်ရောင်လောက်ရောင်တွေရတယ်ကျွန်တော်တို့ကြားရတဲ့လောက်ကပါလဲဆိုတော့ဒီတလက်ကုန်းပစုံစီရက်ကွက်တစ်ခုမှနေတဲ့လုံသမားတွေဆိုလို့ရှိရင်လုံပေးမလာတော့သူပေးနာတယ်ဒါပေမဲ့လုံနာတဲ့အတွက်ကြောင့်ဒီနေ့လုံနာတဲ့လောအခတွေကိုပေးတာပေါ့နော်အဲ့လိုမျိုးသတင်းတွေကျွန်တော်တို့လောက်ရောင်တွေကပေးတယ်ဆိုလို့ကြားရတယ်လောဆယ်မှာတော့သူတို့အတွက်ခက်ခဲမရှိသေးဘူးဒီရေရှည်ပေါ့ကျွန်တော်ရေရှည်ကြည့်ရပါဦးရေရှည်မှာဘယ်လိုဖြစ်လာမလဲဆိုတဲ့ဟာကိုကျွန်တော်ကြည့်ရပါဒေါ်ရောင်းကဘယ်လောက်ကြာမယ်လို့ထုတ်ပြန်ထားတာမျိုးရှိဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်တို့ဒီ19ပေါ့နော်ဒီဒီဇင်ဘာ19ကနေပြီးတော့လာမဲ့ဒီနောက်2021ရဲ့တလပိုင်း3ရက်နေ့ထိကိုဒီ KI ဝန်ကြီးကနေပြီးတော့လော့ဒေါင်းချဖို့အတွက်ပထမဆောင်နေတဲ့မိတ်ထောက်ထားဒီဘာမှတော့ဒီချင်းတွေရောက်ကြော်လွန်ရခါကြအောင်ရှိဘလောက်တိုင်းတာကူးစက်မှုတွေရှိနေလဲဆိုတဲ့ပုံပြီးတော့ထပ်ပြီးတော့တိုးမြင့်တာတွေပါလောက်လိုက်မယ်ဟုတ်ကဲ့ဆိုတော့လေဒီပေါ့နော်ဒီထိုင်းကကိုဗစ်မှာဒီအာဆီယံနိုင်ငံတွေထဲမှာတော်တော်လေးထိန်းထားနိုင်တဲ့နိုင်ငံတွေထဲမှာလည်းပါတာပေါ့နော်ဆိုတော့အခုတော့ပြည်တွင်းကူးစက်မှုပြန်ပြီးတော့ဖြစ်လာတယ်အထူးသဖြင့်မြန်မာရွှေပြောင်းလုပ်သားတွေရှိတဲ့ဒေသကနေပြီးတော့စတွေ့တာပေါ့နော်စတွေ့ရပေါ့900ကျော်ဆိုသူတို့ကျွန်တော်သိရတာထိုင်းနိုင်ငံရဲ့ဒီ9လတာအတွင်းမှာဒါစံချိန်တင်တွေ့ရှိရလို့လည်းသိရဆိုတော့ဒီမြန်မာဒီရွှေပြောင်းလုပ်သားတွေပေါ့နော်မြန်မာရွှေပြောင်းလုပ်သားတွေလည်းပါမှာပေါ့နော်သူတို့ပေါ်ဒီထိုင်းနိုင်ငံထိုင်းနိုင်ငံသားတွေရဲ့အမြင်ကဘယ်လိုရှိနေလဲဗျဟုတ်ကဲ့ဗျဆိုတော့ကျွန်တော်တို့ဒီဆက်စဖြစ်တဲ့အချိန်တော့ကလည်းဗျဆက်စဖြစ်တဲ့မျိုးသမီးကလည်းသူ့ရဲ့ကြီးသွားလာမှုမှတ်တမ်းမှာပြောတဲ့အခါကျမှပြောတဲ့အချိန်မှာကျွန်တော်ရွှေပြောင်းလုပ်သားတွေစီရပဲဦးတယ်ဆိုတဲ့ပုံစံမျိုးကျွန်တော်စထွက်လာတာပေါ့နော်ဆိုတော့အဲ့ပေါ်အခြေခံပြီးတော့မှလောလောဆယ်မှာလည်းကျွန်တော်ရွှေပြောင်းလုပ်သမားတွေကျွန်တော်မြန်မာလုပ်သမားတွေရတယ်တရားဝင်တဲ့နေဆက်တွေမျိုးကိုးဝင်တာတွေရှိတာပေါ့နော်ဆိုတော့ပြီးလို့ရှိရင်မြန်မာနိုင်ငံမှာလည်းကိုပဲအခုစစ်ခံရမှာတနေ့ထောင်ကျော်တနေ့ထောင်ကျော်ရှိတဲ့ခါကျတော့သူတို့ကလည်းဒါကမြန်မာလုပ်သမားတွေစီရလာတယ်ဆိုတဲ့ဟာမျိုးသင်ကြီးပေးရတာပေါ့ဗျာ
အဲ့ဒီအချိန်မှာသူတို့ personal ရဒီတော့သမားတွေကိုဒီတချို့သူတို့ထောက်ပြန်ချက်တွေအောက်ပါ comment တွေပါရမှာရွှေပြောသမားတွေကိုဆဲတာမျိုးတွေပါတယ်ပြစ်တင်တာမျိုးတွေတော့ရှိတာပေါ့ဟုတ်ကဲ့ဆိုတော့လေဒီဈေးကပိတ်လိုက်ပြီဆိုတော့လေဈေးမှာအလုပ်လုပ်ကြတဲ့ဒီလုပ်သားတွေပေါ့နော်မြန်မာလုပ်သားတွေရောဘလို့သူတို့တွေဘလို့စီစဉ်ထားတယ်စီမံထားတယ်အကိုတို့သိရလားဗျအကိုတို့ရှိကိုကူညီတောင်းတာမျိုးတွေရှိနေပြီလားဟုတ်ကဲ့အခုချိန်ဒီတော့ကျွန်တော်တို့စီကိုကူညီတောင်းတာမျိုးလည်းမရှိသေးဘူးပေါ့နော်အခုမှဒီရစ်ပိုင်းထဲမှာလည်းဖြစ်တယ်အဓိကမနေ့ကအများဆုံးတွေ့သွားတာဗျာ900ကျော်ဆိုတဲ့ data မှာအခုအဲ့အတွက်ကြောင့်အခုအချိန်မှာကျတော့ဒီနေရာဒေသတွေရဲ့လုံသမားတွေကိုစပြီးစစ်ဆေးနေတဲ့အချိန်ပေါ့နော်အဲ့ဒီမှာကျွန်တော်တို့အစိုးရအနေနဲ့ဒီလုံငန်းပိုင်တဲ့လုံရှင်အနေနဲ့ကဒီလုံသမားတွေကိုဘယ်လိုသူတို့ဘယ်လိုကူညီပတ်ကူမှုတွေပေးမယ်ဘယ်လိုစီစဉ်ထားပေးမယ်ဆိုတာကျွန်တော်တို့ကလောဆက်မှာတော့မသိရသေးဘူးခင်ဗျကျွန်တော်ကစောင့်ကြည့်ရမှာပေါ့နော်ဘယ်လောက်ထိအစိုးရကဒီလုံသမားတွေဘယ်လောက်ထိစီစဉ်ထားပေးနိုင်မလဲပေါ့နော်ဒီလုံရှင်တွေရောဒီလုံသမားတွေရဲ့နေထိုင်မှုစာအုပ်နေရေးအတွက်ကိုရေရှည်မှာရှိခဲ့တဲ့ရှိတော့ပေါ့နော်ဘယ်လောက်ထိစီစဉ်ထားပေးနိုင်မလဲဆိုတာကျွန်တော်စောင့်ကြည့်ရမှာပေါ့လောဆက်မှာတော့ကျွန်တော်တို့ဆက်သွယ်ပြီးတော့ကူညီတောင်းတာမျိုးတွေမရှိသေးဘူးဟုတ်ကဲ့ဒီတန်ယုံဘက်အခြေအနေရောဗျမြန်မာတန်ယုံကရောဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုကင်တွယ်နေတာမျိုးကြားရတယ်ကိုဟုတ်ကဲ့တန်ယုံနေနေရလဲလက်ရှိအခြေအနေပဲသူတို့လေ့လာနေတာဖြစ်မှာပါကျွန်တော်ကလက်ရှိမှာကြတော့ဒီဘာလုပ်မလဲဆိုတာအဲလက်ရှိနေထားကမြေပြင်မှာဘယ်လိုရှိနေလဲပေါ့နော်ဘယ်လိုရှိနေလဲဘယ်လောက်ထိဆိုးရွားနေလဲဒီတွေ့ရေရှည်မှာရောဘယ်လိုဒီလောက်ဖြစ်လာနိုင်မလဲပေါ့ဒါကိုကြည့်ပြီးတော့ကျွန်တော်တို့အားလုံးခုချိန်မှာတော့ဆုံးဖြတ်ချက်တွေပါတယ်မချတော့သေးဘူးဗျကျွန်တော်တို့ကလည်းဘယ်လိုပဲကျွန်တော်တို့လက်ရှိအခြေအနေမှာလည်းဒီကြည့်နေရတာပေါ့ဗျာအခြေအနေကိုကြည့်ပြီးမှဘာလို့တက်လဲကိုဆုံးဖြတ်ကြနိုင်မယ်သူတို့တန်ရုံးနေနေရလဲဒီအခြေအနေနဲ့ပတ်သက်ပြီးတော့ချင်းနဲ့ပြင်းကြီးစောင့်ကြည့်နေတာမျိုးတွေတော့ရှိတာနော်ဟုတ်ကဲ့ကိုတန်းစောတာကျေးဇူးတင်ပါတယ်ဗျဖြေချပေးတာကျေးဇူးပါဟုတ်ကဲ့ခင်ဗျ